မင်္ဂလာပါခင်ဗျာအေယော်ဒီကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်တပ်နဲ့အပေါင်းပါတွေပေါ်နိုင်ငံတကာကတန်ခတ်အရေးယူပိတ်ဆို့မှုတွေထပ်တိုးလာအောင်မယ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့အေယော်ဒီမြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့အေယော်ဒီရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခအယက်သားပြည်သူတွေကိုတပ်ဖြတ်နေတဲ့အာဏာသိမ်းစစ်တပ်ကိုပံ့ပိုးနေသူတွေပေါ်ဒီထပ်တိုးအရေးယူမှုတွေပြုလုပ်သွားမယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဂျေဘလင်ကန်ကဒီလ10ရက်နေ့မှာပဲသတင်းထုတ်ပြန်သွားတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့ဒီထုတ်ပြန်ချက်ထဲမှာဆိုလို့ရှိရင်အာဏာသိမ်းစစ်တပ်အတွက်စစ်လေယာဉ်နဲ့အစိပ်ပိုင်းတွေကိုဝယ်ယူပေးနေတဲ့ Sky Aviator ကုမ္ပဏီပိုင်ရှင်ဦးကျော်မင်းဦးလည်းပါဝင်ပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးစဆွေးနွေးပေးပါအောင်ကောင်းဆိုဒီစစ်ကောင်စီနဲ့ဆက်သွယ်ပြီးလက်နက်ပစ္စည်းတင်ပို့ရောင်းချပေးနေတဲ့သူတွေကို US ကနေပြီးတော့ဆက်လက်ပြီးရေးယူတာပေါ့နော်ရေးယူတဲ့အခါမှာအခုနောက်ဆုံးသူကြောက်က Sky Aviator ဦးကျော်မင်းဦးပေါ့ဒါမြန်မာလေတပ်အတွက်မြန်မာစစ်ကောင်စီအတွက်စစ်လေယာဉ်အစိပ်ပိုင်းတွေကိုတင်ပို့ရောင်းချပေးနေတဲ့အဝယ်တော့ဖြစ်တယ်အဓိကလုပ်ခဲ့တာ2021နောက်ပိုင်းမှာနိုင်ငံခြားစစ်ရာရှိတွေမြန်မာနိုင်ငံကိုထားရောက်လည်ပတ်နိုင်ဖို့အတွက်ဒါအပြင်ပစ္စည်းတွေတင်ပို့နိုင်ဖို့ပြင်ဒီတိုက်ခိုက်ရေးသုံးရဟတ်ယာဉ်တွေပေါ့နော်အခုဆိုရင်ဒီခြေမုံရေးကိစ္စတွေမှာ PDF တို့တိုက်ခိုက်တဲ့ကိစ္စတွေမှာကြေးရွာတွေဘုံကျဲတဲ့ကိစ္စတွေမှာပြစ်ခတ်တဲ့ကိစ္စတွေမှာအဓိကသုံးနေတဲ့တိုက်ခိုက်ရေးသုံးရဟတ်ယာဉ်တွေဒီလိုအပ်မဲ့ spare parts တွေအပိုပစ္စည်းတွေဝယ်ဖို့ပံ့ပိုးပေးတဲ့အဓိကအဝယ်တော့ပေါ့အဲ့ဒီအဝယ်တော့ဒီ US ကနေပြီးတော့ရေးယူဆောင်ရတာဖြစ်တယ်ပေါ့ဒီလိုရေးယူဆောင်မှုကကျွန်တော်ရဲ့အမြင်ကိုပြောရမယ်ဆိုရင်တော့နောက်ကျနေတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဒါပေမဲ့စစ်ကောင်စီကဘာကြောင့်လဲဆိုတော့စစ်ကောင်စီကမနစ်ကကလေးကသူ့ရဲ့ကြီးတက်အားရောနေလာတဲ့အတွက်ကြောင့်လေချောင်းကိုပဲအဓိကထားပြီးတော့တိုက်လေရင်တွေပြီးတော့ရဟတ်ရင်တွေကိုအဓိကထားပြီးတော့ကြေးရွာတွေကိုပုံကျဲတာတွေ PDF တို့တိုက်ခိုက်တာတွေကိုစက်တိုက်ပြုလုပ်ခဲ့တာကျွန်တော်တို့တွေ့ခဲ့ရတာဖြစ်ပါတယ်ဆိုတော့အဓိကသူ့ရဲ့စစ်စင်ရေးတွေမှာဘုံကျဲတိုက်ခိုက်တာအပြင်ရဟတ်ရင်တွေကိုတုံးပြီးတော့တည်ယူပို့ဆောင်ရေးကိစ္စတွေမှာအဓိကထားတုံးနေတာကိုကျွန်တော်တွေ့ခဲ့ရတာဖြစ်တယ်မကြသေးခင်ဖြစ်ခဲ့တဲ့လက်ရကုံဖြစ်စဉ်နဲ့ပြီးခဲ့တဲ့လကဖြစ်ခဲ့တဲ့ဖားကမှာဖြစ်ခဲ့တဲ့ဒီ KIO အထိမ့်မဲ့ပွဲပေါ့နော်အဲ့မှာပုံကျတိုက်ခိုက်မှုမှာဒီ KIO အရာရှိတွေပြင်အရက်သားတွေအများပြတိတ်ဆုံးခဲ့တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်း American ဆိုမှာဒီမီဒီယာတွေမှာမပါတဲ့အချက်လက်တွေကိုလည်းတို့မှဒီတက်ပို့ပြီးတော့ရယူစုဆောင်းထားပြီးသားလို့ကျွန်တော်တို့ဆောက်လို့ရပါတယ်ဒီရေးယူမဲ့ပတ်သက်ပြီးတော့ခုနပြောသွားတဲ့မိကုန်းထဲမှာပါတယ်လို့ပဲအမေရိကန်နိုင်ငံသားဝန်ကြီးကဒီအရေးယူမှုကိုပြောတဲ့အခါမှာထပ်တိုးအရေးယူလှုပ်ဆောင်မှုတွေဆက်လုပ်တော့မှာဖြစ်တယ်ပြီးတော့မြန်မာစစ်ကောင်စီအနေနဲ့အာဏာသိမ်းဖွဲ့စည်းဖြစ်တဲ့မြန်မာစစ်ကောင်စီအနေနဲ့တာဝန်ယူမှုတာဝန်ခံမှုတွေရှိဖို့အတွက်မြန်မာပြည်သူတွေပေါ်မှာသူတို့ရဲ့ရက်စက်ကြမ်းကြုတ်မှုတွေကျူးလွန်ရမှာဝင်ငွေနဲ့အရင်းမြစ်တွေကိုဖျက်တောက်ခြင်းတွေကိုဆောင်ရွက်တဲ့အခါမှာအမေရိကန်ပြည်ထောင်စုကနေပြီးတော့သူ့ရဲ့မိတ်ဖက်တွေနဲ့သူဆက်လက်လှုပ်ဆောင်သွားမယ်လို့သူရဲ့ထုတ်ပြန်ချက်ထဲမှာပါတာကိုကျွန်တော်တွေ့ရတယ်ဆိုတော့သူရဲ့မိတ်ဖက်တွေနဲ့ဘယ်လောက်ထိထပ်ပြီးတော့ထိရောက်တဲ့အရေးယူမှုတွေဆက်လုပ်မလဲဆိုတာတော့ကျွန်တော်ဆက်ပြီးစောင့်ကြည့်ရမယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒီနေ့တရက်ထဲမှာပဲဟာစစ်တပ်နဲ့ပတ်သက်ဆက်နွယ်နေတဲ့လူပုဂ္ဂိုလ်19ဦးနဲ့လုပ်ငန်းတစ်ခုကို EU ကလည်းဒဏ်ခတ်ပိတ်ဆို့မှုတွေပြုလုပ်လိုက်တာတွေ့ရပါတယ်အဲ့ဒီအထဲမှာဆိုလို့ရှိရင်ယင်းနှမြုံနယ်မှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဦးကန်စောတရားသူကြီးချုပ်ဦးထွန်းထွန်းဦးစစ်ကောင်စီရဲ့အစစ်မြင့်လေတပ်အရာရှိတွေနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တွေကိုဒီဒဏ်ခတ်ပိတ်ဆို့အရေးယူလိုက်တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပါအောင်ကောကျွန်တော်မြင်နေတာ EU ကနေတဆင့်တိုးပြီးတော့အရေးယူတာပေါ့နော် EU ဆိုတာလည်းအရင်တော့ဆိုရင်တင်းစင်အစိုးရလက်ထက်မှာရောဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာရောမြန်မာနိုင်ငံမှာရှိတဲ့ peace process တို့ငြိမ်းချမ်းရေးလုပ်ငန်းစဉ်တို့ပြီးတော့မြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံပြည်သူ့ရဲတပ်ဖွဲ့ကိုတင်နန်းပေးတဲ့ကိစ္စတွေမှာငွေကြေးအမြောက်များပေးခဲ့တယ်ငွေကြေးအမြောက်များဆိုတာဒေါ်လာတန်းရာနဲ့ချီပြီးအသုံးဆွဲခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်မှာမြန်မာနိုင်ငံမှာရှိတဲ့အပြောင်းလဲနေတဲ့ political reform ဆိုတာကိုထောက်ခံခဲ့တဲ့ EU ဥရောပသမဂ္ဂဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီနိုင်ငံတွေကအခုမြန်မာပြည်မှာဖြစ်နေတဲ့ဖြစ်စဉ်ကိုကြည့်ပြီးတော့ဟိုအရင်တော့လုပ်ခဲ့တယ်လို့မျိုးပဲအခု targeted sanction တွေဟိုအပြစ်မှတ်ထားပြီးလုပ်တဲ့ sanction မျိုးပေါ့နော်ဒီလိုအခုလိုမျိုး economic sanction တွေနောက်ပြီးတော့အစိုးရ
စစ်ကောင်စီရဲ့အဖွဲ့ဝင်တွေအပြင်စစ်ကောင်စီနဲ့ပတ်သက်တဲ့ကုမ္ပဏီတွေကိုစတင်ပြီးလုပ်တာမျိုးကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ဒါဒီဘယ်လောက်ထိထိအောင်မလဲဆိုတော့ကျွန်တော်တို့ဆွေးနွေးရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တစ်ခုသိထားမှာကအမေရိကပါဝင် EU နိုင်ငံတွေထဲမှာဆိုရင်လည်းစစ်ကောင်စီနဲ့ပတ်သက်တဲ့စစ်ကောင်စီတွေကမိသားစုဝင်တွေစစ်ကောင်စီနဲ့ပတ်သက်တဲ့သူတွေတိုက်ကွန်းတွေပြီးတော့ခရိုနီတွေနဲ့သူတို့နဲ့ပတ်သက်တဲ့မိသားစုဝင်တွေအများစုကအဲ့ဒီမှာနေထိုင်နေတယ်အဲ့ဒီမှာပညာသင်ကြားနေတယ်ဆိုတာကိုလည်းကျွန်တော်တို့သိဖို့လိုတယ်ပေါ့နော်ဆိုတော့ဒီအဝါတော်တွေအပြင်ဟလာဒီအဝါတော်တွေအပြင်စစ်ကောင်စီကိုအကြီးကျယ်ထောက်ပံ့နေတဲ့တထေးကြီးတွေခရိုနီတွေဒီ sanction list ထဲမှာမပါသေးဘဲကြံနေတာကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်တယ်သူတို့ကအဓိကတောက်တိုင်နေဖြစ်တယ်ပေါ့နော်နောက်ကွယ်ထိုင်ပြီးစစ်ကောင်စီကိုအဓိကကူညီတဲ့တိုက်ကွန်ခရိုနီတွေသူတို့ရဲ့မိသားစုတွေကဒါဇင်နဲ့ချီပြီးတော့ရှိနေသေးတယ်သူတို့ကပြည်တွင်းမှာပြပမှာနေထိုင်နေတာဖြစ်တယ်ဒါပေမဲ့ခုနကျွန်တော်ပြောခဲ့သလိုပဲအမေရိကန်နဲ့ EU နိုင်ငံတွေထဲမှာလည်းအများစုကနေထိုင်နေတယ်ဆိုတဲ့သတင်းတွေရှိတာပေါ့နော်ဆိုတော့ဒီသတင်းတွေကိုသိဖို့အတွက် US နဲ့ EU ကလည်းပို့ပြီးစ조사နေတာမျိုးကိုသိနိုင်ဖို့အတွက်စုံစမ်းဖို့စ조사နေတာမျိုးရှိသလိုမြန်မာပြည်တွင်းပြည်ပမှာရှိတဲ့ဖွဲ့စည်းတွေအနေနဲ့ကလည်းဒီအချက်လက်တွေကိုဆက်သွယ်ပြီးတော့သတင်းအချက်လက်တွေနဲ့ပံ့ပိုးသွားဖို့ရှိတယ်လို့တော့ကျွန်တော်တို့ကြားရတာတော့ရှိပါတယ်အနောက်နိုင်ငံတွေကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အခုလိုရေးယူပိတ်ဆို့မှုတွေကအခုမှတော့မဟုတ်ဘူးဟလာအရင်တော့နာဝတနာအဖခေတ်တင်မှာလည်းဒီလိုမျိုးပဲဟလာဒီဆီယနာရှင်စနစ်အောက်မှာရေးယူမှုတွေပြုလုပ်ခဲ့တာရှိပါတယ်ဆိုတော့ဒီအခုဒီ EU တို့ဟလာ American တို့ကလုပ်တဲ့အရေးယူမှုတွေရောဘယ်လောက်ထိရောက်နိုင်ခြေရှိလဲပေါ့နောက်ထပ်လည်းဒီထပ်ပြီးတော့ဟလာအရေးယူနိုင်မဲ့လားလာတွေဘယ်လောက်မြင်နေရတယ်ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ကောအရင်ကမြန်မာစစ်အစိုးရကိုနာဝရနာဖစစ်အစိုးရကို EU နဲ့ US ကလည်းအခုလိုပဲ sanction တွေချခဲ့တာရှိတယ်အဲ့ဒီမှာဗိုလ်ချုပ်မူကြီးတန်းရွှေမိသားစုပါမယ်ပေါ့နော်စစ်တပ်ရရှိတဲ့တိုင်းမှုတွေအထိပြစ်မှတ်ထားပြီးတော့ sanction လုပ်ခဲ့တာရှိတယ်နောက်ပိုင်းမှာထူးခြားတာကတော့အဲ့ဒီစစ်ဗိုလ်ချုပ်တွေနဲ့အတူအပေါင်းပါတွေတောက်တိုင်တွေဖြစ်တဲ့ခရိုနီတွေတထေးကြီးတွေကိုစပြီးတော့ sanction ထားခဲ့တာကိုကျွန်တော်တွေ့ရတာဖြစ်တယ်အဲ့ဒီသူတွေထဲမှာဆိုရင်ဟလာဦးတေဇာတို့ဦးထွန်းမြင့်နိုင်တို့ဦးစောစောတို့ရွှေတံမင်းကျော်ဝင်းတို့စတဲ့သူတွေပါတာကျွန်တော်တို့တွေ့ရပါတယ်အဲ့ဒီသူတွေကခရိုနီအစ်စ်တွေမဟုတ်ဘူးခရိုနီအဟောင်းတွေဖြစ်တယ်ဒီနေ့အခက်မှာဆိုရင်ခုနကျွန်တော်တို့ဆွေးနွေးခဲ့တဲ့ Sky Aviator ကဦးကျော်မင်းဦးတို့တခြားသူတွေအများကြီးရှိပါတယ်သူတို့တွေကခရိုနီအစ်စ်တွေပေါ့အဲ့ခရိုနီအစ်စ်တွေကလည်းလက်နက်အဝယ်တော်ခရိုနီတွေဖြစ်တယ်လက်နက်ကိစ္စနဲ့ပတ်သက်တဲ့လက်နက်ပွဲစားတွေဖြစ်တယ်သူတို့တွေကို target ထားလာတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒီအရေးယူမှုတွေပြင်နောက်ထပ်အရေးယူမှုတွေရှိနိုင်တာကတော့ဥပမာအပြင်ပြောမယ်ဆိုရင်တော့အခုလင်းစီတွေ jet fuel တွေကိုပြည်တွင်းပြည်ပကုမ္ပဏီတွေကနေပြီးတော့စစ်ကောင်စီကိုမြန်မာနိုင်ငံလေတပ်ကိုဖြန့်ဖြူးနေတာတွေရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းမကြသေးခင်ကပဲ Amnesty International အဖွဲ့ကြီးကနေပြီးတော့တေချာစင်းပြုစုပြီးထုတ်ပြန်ထားတာကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီလိုကုမ္ပဏီကြီးတွေပြည်တွင်းပြည်ပကုမ္ပဏီတွေကိုတကယ်လို့များ US ကနေပြီး EU ကနေ sanction စလုပ်မယ်ဆိုရင်တော့တော်ကိုထိခိုက်မှုရှိမှာပေါ့လေဘာကြောင့်လဲဆိုတော့ဝင်ကနေတောင်းကျမ်းနေတဲ့တိုက်လေမြန်တွေတိုက်ခဲရဟတ်ရည်တွေကိုပြစ်ချဖို့လက်နက်ကိုအနောက်နိုင်ငံတွေကမပေးတော့လဲပဲအ ਨੇ ဆုံးတော့ဒီလေတပ်ကိုပြင်ကနေ pressure ပေးနိုင်မဲ့နီလန်တစ်ခုကတော့ဒီကုမ္ပဏီတွေဒီလေရင်စီထုတ်တဲ့ဟာတွေဒီလက်နက်အဝယ်တော်တွေဟလာ spare part တွေဝယ်လက်နက်အဝယ်တော်တွေကိုဒါအကြီးကျယ် pressure ပေးတဲ့နီဒီပို့ပြီးလုံနိုင်တယ်လို့ကျွန်တော်တို့ယူဆလို့ရတာဖြစ်ပါတယ်အဓိကပြောချင်တာပါလဲဆိုတော့ဒီ sanction ကအလုပ်ဖြစ်ရလားဒီ sanction ကအလုပ်ဖြစ်မှာလားထိရောက်မှုရှိရလားဆိုတဲ့ကိစ္စပေါ့နော်အဲ့ sanction မှာဆိုရင်လည်းတိုင်းပြည်ကိုခြုံငုံပြီးလုပ်တဲ့မြောက်ကိုရီးယားမှာလုပ်တဲ့ sanction မျိုးပေါ့နော် economic sanction လို့မျိုးစီးပွားရေးပိတ်ဆို့မှုတွေမျိုးတွေရှိတယ်လို့မျိုး targeted sanction လို့ခေါ်တဲ့ခုနပြစ်မှတ်ထားပြီးထားတဲ့ sanction တွေပေါ့နော်မြန်မာပြည်နောက်ပိုင်းမှာ2000ခုနောက်ပိုင်းမှာဆိုရင်တော့အဲ့ targeted sanction တွေ smart sanction လို့ဟာမျိုးအဓိကထားပြီးလုပ်ခဲ့တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ကျွန်တော်ပြောသွားတဲ့ဥတွေစားဆိုရင်လည်းနှစ်ကြော့ပြန်သူက sanction ထိတဲ့သူနှစ်ကြော့ပြန် sanction ထိတဲ့မြန်မာခရိုနီပေါ့နော်အခုဒုတိယအချိန်မှာသူကတစ်ခေါက်ထပ်ထိတယ်ပေါ့ဆိုတော့အဲ့ sanction ပိတ်ဆို့တာကထိရောက်မှုရှိရလားမရှိဘူးလားဆိုတဲ့ debate ကအရင်ကလည်းရှိခဲ့ဘူးတယ်အခုချိန်ကြီးလည်းရှိနေအခုချိန်လည်းတစ်ခေါက်ပြန်ပြီးတော့ဒီ debate ကအသိပြန်ထလာတာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ် sanction ပိတ်ဆို့မှုကိုထိရောက်တယ်လို့ပြောတဲ့သူတွေထဲမှာမြန်မာနိုင်ငံမှာရှိတဲ့ဖိနှိပ်ခံနေရတဲ့စစ်တပ်ကရက်ဆက်ကြမ်းကြုတ်မှုကိုမြင်ခဲ့ရတဲ့မြန်မာတွေတိုင်းရင်းသားတွေမြန်မာလူမျိုးတွေတိုင်းရင်းသားတွေအတိုက်ခံတွေအဓိကပါတယ်လို့ပြည်တွင်းပြည်ပတက်ကြွလှုပ်ရှားသူတွေလည်းပါတာတွေ့ရတယ်။အဲ့ဒီသူတွေနဲ့အတူအနောက်နိုင်ငံအစိုးရတွေကတလိုင်းနဲ့လို့ကျွန်တော်ပြောလို့ရတယ်။ဒါပေမဲ့မြန်မာကိုသွားပြီးတော့စီးပွားရေးလုပ်ချင်တဲ့သူတွေကုန်သွယ်ချင်တဲ့သူတွေ
လားအဲ့သူတွေကတော့ sanction ထိရောက်မှုမရှိဘူး sanction ကြောင့်မြန်မာပြည်သူတွေပို့ပြီးထိခိုက်တယ်ပို့ပြီးစီးပွားရေးရပို့ပြီးချစ်ကြုံကြတယ်လို့ဆွေးနွေးမှုတွေလည်းရှိတာပါဆိုတော့ပြောချင်တာကတော့ sanction debate ကအတိအဆန်းတော့မဟုတ်ဘူးဘယ်လောက်ထိရောက်မလဲမထိရောက်ဘူးလဲဆိုတာတော့ကျွန်တော်တို့ကြည့်ရမယ်ဒါပေမဲ့အခုချိန်မှာတော့ဒီ sanction လက်နက်အဝယ်တော်တွေကိုလုပ်တဲ့ sanction ကြောင့်တော့ဒီလက်နက်အဝယ်တော်မိသားစုတွေသူတို့နဲ့ပတ်သက်တဲ့သူတွေအားလုံးကတော့အတော်ကိုထိတ်လန့်ကုန်ပြီဆိုတော့ကျွန်တော်တို့သုံးသပ်လို့ရပါတယ်နော်နောက်ပြီးတော့ကျွန်တော်နားလည်တဲ့ဘုတ်တစ်ခုကလည်းအနောက်နိုင်ငံတွေကလည်း US ပါဝင် America ပါဝင်အနောက်နိုင်ငံတွေကလည်းမြန်မာနိုင်ငံကိုစီးရေးရဝင်အောင်ဆွတ်ဖက်ဖို့အတိုက်အခံတွေကိုလက်နက်တပ်ဆင်ပေးဖို့အစီအစဉ်လုံးဝမရှိတဲ့အတွက်ကြောင့် economic sanction တွေလို့ပိတ်ဆို့မှုတွေကဒီသူတို့ရဲ့အထီအောင်ဆုံးဖြစ်တဲ့လက်နက်တစ်ခုလို့သူတို့ဘက်ကလည်းတတ်မှတ်ပြီးလှုပ်ဆောင်နေတာဖြစ်တယ်ဆိုတာကျွန်တော်သုံးသပ်လို့ရတယ်ဆိုတော့ဒီလို sanction တွေပြန်လာတဲ့အတွက်ကြောင့်ညှော်လင့်ပြီးသားလည်းဖြစ်တဲ့အတွက်ကြောင့်ဒီအာဆီယံနိုင်ငံတွေနဲ့ဒီစစ်တပ်နဲ့စစ်ကောင်စီနဲ့မြန်မာနိုင်ငံနဲ့အဓိကကုန်သွယ်လို့ဆောင်နေတဲ့နိုင်ငံတွေအင်းကြီးနိုင်ငံတွေကဘယ်တော့ပါဝင်လို့ဆောင်ပေးမလဲဆိုတာကအရေးကြီးတဲ့မိကွန်းလို့ကျွန်တော်ထင်တယ်အဲ့သူတွေကပါလာပြီဆိုရင်ဒီ sanction ရဲ့ထိရောက်မှုကပိုရှိလာမယ်လို့ကျွန်တော်တို့သုံးသပ်တယ်ဥပမာအဖြစ်ကျွန်တော်တို့မကြာခင်ကစင်ကာပူနိုင်ငံကိုကြည့်မယ်ဆိုရင်စင်ကာပူကို US ကနေပြီးတော့ sanction နဲ့ပတ်သက်ပြီးပုံမလို့ဆောင်ပေးဖို့တိုက်တွန်းပြောဆိုခဲ့တာရှိတယ်။ဘာကြောင့်လဲဆိုတော့ဥဒေဇပါဝင်ခရိုနီတွေလက်နက်အဝယ်တော်တွေကသူတို့ရဲ့ကုမ္ပဏီတွေတော်တော်များများစင်ကာပူမှာဖွင့်ထားတာဖြစ်တယ်။အဲ့တော့အဲ့ဒီကုမ္ပဏီတွေကိုစပြီးတော့ pressure ပေးတာတွေဖိအားပေးတာတွေဘဏ်အကောင့်ဖွင့်တဲ့ကိစ္စတွေစပြီးတင်းကျပ်တာတွေဆိုလောက်လာတဲ့အခါမှာဆိုရင်တော့သူတို့ချွေးထွက်လာပြီးဒီတိုက်ကုန်းနဲ့ဒီလက်နက်အဝယ်တော်တွေအဲ့လိုများတဲ့ညတွေများလာပြီဒါနဲ့ပတ်သက်ပြီးသူတို့အကြက်အတဲတစ်ခုရောက်လာပြီဆိုရင်တော့ကျွန်တော်ထင်ဒီ sanction ရဲ့ထိရောက်မှုကိုကျွန်တော်တို့စတွေ့ရမယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်ပြောချင်တာကတော့ဒီလက်နက်ပွဲစားတွေအဓိကကျင်လည်တဲ့နိုင်ငံတွေကတော့ဒီသူတွေပေါ်မှာ US နဲ့ EU လိုမျိုး sanction တွေမရှိဘူးဆိုတာဖြစ်ပါတယ်ဒါပေမဲ့ US နဲ့ EU ကတော့တခြားလှုပ်ဆောင်စရာတဲ့ဆိုင်လှုပ်ဆောင်ခုနကျွန်တော်ပြောခဲ့သလိုလက်နက်ထောက်ပံ့ဖို့လည်းအစီအစဉ်မရှိဘူးပြီးတော့စစ်ရေးရတဲ့ဝင်အောင်ဆုတ်ဖက်ဖို့အစီအစဉ်မရှိတဲ့အတွက်ကြောင့်targeted ထားတဲ့ sanction တွေလက်နက်အဝယ်တော်တွေနဲ့သူတို့နောက်ွယ်ရတောက်တန်တွေကိုပို့ပြီးတော့ဖိအားပေးလှုပ်ဆောင်မှုတွေကပိုများလာမယ်လို့ကျွန်တော်ထင်တယ်ဒါအပြင်အဲ့ဒီဟာတွေနဲ့ပတ်သက်ပြီး information နဲ့ chat တွေကိုလည်းပြည်တွင်းပြည်ပအဖွဲ့အစည်းတွေကပို့ပြီးတော့ပံ့ပိုးလာမယ်လို့ပဲကျွန်တော်သုံးသပ်လို့ရပါတယ်โอเคအနောက်နိုင်ငံတွေကအခုလိုမျိုးလာဒီအာဏာသိမ်းစစ်တပ်နဲ့အပေါင်းပါတွေကိုဒီ targeted sanction တွေပေါ့လေအခုလိုမျိုးလူပုဂ္ဂိုလ်တွေပြစ်မှတ်ထားပြီးလှုပ်လာတဲ့ sanction တွေပေါ့နော်ဒီအခုလိုမျိုးတွေလှုပ်နေပေမဲ့လည်းမြန်မာစစ်တပ်ကိုဒီရုရှားအိန္ဒိယတရုတ်တို့ကနေပြီးတော့ကြောထောက်နောက်ခံပေးထားတဲ့အတွက်ကြောင့်ဒီသူ့အတွက်တော့ဒီအားကိုးစရာတွေရှိနေအောင်မယ်ဆိုပြီးတော့သုံးသက်ချက်တွေလည်းထွက်ပေါ်နေတာရှိပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးလည်းဆွေးနွေးပါအောင်ကောနော်ကျွန်တော်ထင်တယ်ခုနအားကိုးစရာရှိတယ်ဆိုတော့အမှန်ပဲဖြစ်တယ်ဆိုတော့စစ်ကောင်စီကလည်းအခုလိုအနောက်နိုင်ငံတွေကပေးလာမယ့် sanction တွေဖိအားပေးမှုတွေရှိလာမယ်ဆိုတော့သူကကြိုတွက်ပြီးသားဖြစ်ပါတယ်မြန်မာစစ်ကောင်စီကအင်အားကြီးနိုင်ငံတွေဖြစ်တဲ့တရုတ်အိန္ဒိယရုရှားနဲ့အခုအချိန်မှာဆက်ဆံရေးအတော်ကိုကျွန်တော်တို့အဆင်ပြေနေတာကိုကျွန်တော်တွေ့ရတာဖြစ်တယ်။ကြာသေးခင်မြန်မာကမ္ဘာအကြီးဆုံးဒီမိုကရေစီလို့ကြွေးကြော်နေတဲ့အိန္ဒိယနေပြီးမြန်မာစစ်ကောင်စီနဲ့ဆက်ဆံရေးပို့ပြီးခိုင်မာလှုပ်ဆောင်နေတာကျွန်တော်တွေ့ခဲ့ရတာပေါ့နော်အမကြာခင်ကရန်ကုန်မှာကျင်းပခဲ့တဲ့ဒီပါဝလီပွဲတော်ကိုဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့အတူရန်ကုန်အခြေစိုက်အိန္ဒိယတမန်ကြီးဗိနိတ်ကူမာနဲ့ရုရှားတမန်ကြီးတို့ပါတက်ရောက်တာကိုကျွန်တော်တို့တွေ့ခဲ့ရတယ်စစ်ကောင်စီဘက်ကတော့အနောက်နိုင်ငံဆန်ရှင်တွေလာမှာကိုလည်းသိပြီးသားဖြစ်တယ်လာတဲ့အခါမှာအဓိကသူတို့ဂရုမစိုက်ဖ ೇನೆ ဒီခုနကကျွန်တော်ပြောသွားတဲ့ကြီးတုံးကြီးနဲ့အဆင်ပြောင်းနေပြီးတော့သူတို့ရက်တီမှုသူတို့တရားဝင်မှုကိုဆက်လက်လှုပ်ဆောင်သွားမယ်ဆိုတဲ့ဟာကိုတော့အရင်တည်းကမဟာဗျူဟာတည့်ရအနေနဲ့ဆုံးဖြတ်ထားပြီးသားဖြစ်တယ်လို့ကျွန်တော်သုံးသပ်လို့ရတာပေါ့နော်တရုတ်အိန္ဒိယနဲ့ရုရှားကတကယ်လဲစီးပွားရေးရောစီးရေးရောနိုင်ငံရေးရောအင်အားကြီးတဲ့နိုင်ငံတွေဖြစ်တယ်ဒီနိုင်ငံတွေနဲ့စစ်ကောင်စီနဲ့အဆင်ပြေနေတယ်ဒါပေမဲ့အဲ့ဒီနိုင်ငံအဲ့လိုစစ်ကောင်စီကိုထောက်ပံ့နေတဲ့နိုင်ငံတွေနဲ့မြန်မာပြည်သူတွေနဲ့တော့အဆင်ပြေမှာမဟုတ်ဘူးလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်မြန်မာပြည်သူအများစုကလည်းအခုတရုတ်အိန္ဒိယနဲ့ရုရှားကမြန်မာစစ်ကောင်စီကိုကြိုးစိုးလက်ခံနေတဲ့ policy ကိုမြန်မာပြည်သူတွေကလည်းလက်ခံမှာမဟုတ်ဘူးသူတို့ကမြန်မာနိုင်ငံရဲ့အမိတ်ဆွေတွေမဟုတ်ဘူးလို့ယူဆသွားနိုင်တဲ့သုံးသပ်ချက်တွေရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့သုံးသပ်လို့ရတာတော့အခုနောက်မျိုးလက်နက်အဝယ်တော်တွေကို
US နဲ့ EU ကနေပြီးတော့ sanction လုပ်တာတွေအရေးယူဆောင်မှုလုပ်တာတွေကိုတော့မြန်မာလူထုအများစုကလက်ခံမယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က